ါဒဗုဒ္ဓဘာသာဝင်သိမှုကျင့်မှုထိုနှစ်ခုယခုအာထုတ်ပါအာထုတ်ပါကနိဗ္ဗာန်မောက္ခရမိတာဆင်ရှင်ဆရာတော်ဒေါ်ဆန်းစုကြည်မြန်မာနိုင်ငံမှထွက်ခွာသွားသည်မှာအချိန်ကာလအတော်ကြာမြင့်ခဲ့ပြီဖြစ်သည်ဖခင်ဘုကြောင့်ဆန်းကြဆုပြီးနောက်မိခင်ကြီးဒုခင်ကြီးသည်အိန္ဒိယနိုင်ငံတန်မတ်ကြီးဖြစ်ချိန်ငယ်ရွယ်စဉ်ကတည်းကပင်ဖြစ်လေ၏အသက်42နှစ်အရွယ်ရောက်မှမြန်မာနိုင်ငံသို့ပြန်လည်အခြေချနေထိုင်ခဲ့ခြင်းဖြစ်သည်သို့အတွက်ပြည်သူတချို့ကဒေါ်ဆန်းစုကြည်အားဗုဒ္ဓဘာသာဝင်မှဟုတ်သေးရဲ့လားအစ္စလာမ်ဘာသာဝင်များဖြစ်၍နေပြီလားခရစ်ယာန်ဘာသာဝင်များဖြစ်၍နေပြီလားစသဖြင့်အတွေးကိုစီနှင့်တန်တရားစိတ်ဖြစ်မိကြသည်ဒေါ်ဆန်းစုကြည်သည်နိုင်ငံခြားသားနှင့်လက်ထပ်ခဲ့သည့်ဖြင့်ကလမဖြစ်နေပြီဟူ၍လေဆိုကြသည်အထူးသဖြင့်ဒေါ်ဆန်းစုကြည်မုံတည်ရင်ဝါဒဖြန့်သူများကအိန္ဒိယနိုင်ငံတွင်နေထိုင်ခဲ့မှုသဖြင့်ကလမယားဟုရွေးကောက်ကြသည်နိုင်ငံရေးတပ်ခွင်အတွင်သို့သွတ်သွင်းရန်လူမျိုးရေးဘာသာရေးတို့နှင့်မှန်တိုက်ခဲ့ကြသည်အစိမ့်မြင့်အရာရှိကြီးတို့သို့သူတို့ကပင်ဒေါ်ဆန်းစုကြည်ကိုကလမဟုခေါ်ဆိုခဲ့ကြသည်ကလအုံးမဟုပင်သုံးဆွဲခဲ့ကြသည်တကယ်တမ်းဆိုလျင်ဒေါ်ဆန်းစုကြည်သည်နိုင်ငံခြားတွင်နှစ်ပေါင်း30နီးပါးနေထိုင်ခဲ့သော်လည်းဗုဒ္ဓဘာသာမှအပမြင့်သည့်ဘာသာကိုမှကိုယ်ဝေခင်မရှိဗုဒ္ဓဘာသာဝင်စစ်စစ်သားဖြစ်သည်ဒီမိုကရေစီတဖို့တရားနှင့်အညီလွတ်လပ်စွာယုံကြည်ကိုယ်ဝေခင်အရာမြင့်သည့်ဘာသာဝင်နှင့်မဆိုအသူရှင်တွင်နေထိုင်ခဲ့ခြင်းသာဖြစ်သည်ဒေါ်ဆန်းစုကြည်၏ခင်မွန်းဒေါက်တာမိုက်ကယ်အီရတီအိန္ဒိယနိုင်ငံသားမဟုတ်အင်္ဂလန်နိုင်ငံသားသာဖြစ်သည့်1992ခုနှစ်ဇန်နဝါရီလ1ရက်နေ့တွင်ဘူတန်၌ထိမ်းမြားလက်ထပ်ခဲ့ခြင်းဖြစ်သည့်ဒေါ်ဆန်းစုကြည်သည်ခင်မွန်ဒေါက်တာမိုက်ကယ်အေရမာဘူတန်နိုင်ငံ၏မြောက်ပိုင်းဗုဒ္ဓဘာသာမဟာယာန၏လူမှုရေးနှင့်ယဉ်ကျေးမှုဆိုင်ရာသမိုင်းကြောင်းလေ့လာသူသူတေတီတဦးဖြစ်သည့်ဗုဒ္ဓဘာသာဝင်ဟုဆိုနိုင်သည့်မိခင်ကြီးဒုခင်ကြီးမှာ1960ပြည်နှင့်ဝင်းရှော့ဦးနှုလက်ထက်တွင်အိန္ဒိယနိုင်ငံဆိုင်ရာမြန်မာတန်မတ်ကြီးအဖြစ်ခန့်နာခြင်းခံရသည်ထိုစဉ်ကဒေါ်ဆန်းစုကြည်အသက်မှာ15နှစ်သမီးအရွယ်မြတ်သားဖြစ်သည်မိခင်ကြီးဒုခင်ကြီးသည်ဗုဒ္ဓဘာသာဝင်ပြီးအိန္ဒိယနိုင်ငံနယူးဒီလီသို့ရောက်ရှိပြီးနောက်ပြည့်စည်ယူရင်းနေသည့်အဒုကဝိဟာရအမည်ရှိဗုဒ္ဓဘာသာဌာနကြီးကိုပြန်လည်ပြုပြင်ခဲ့သူလည်းဖြစ်သည်နယူးဒီလီရှိဗုဒ္ဓဘာသာဝင်တို့ချို့ကိုပြန်လည်အသက်သင်၍ဖျားဝဲပြုရနေရနဲ့ကမ္မထမ်းဘာဝနာစီးပြားရနေရဖြစ်လဲဆောင်ရွက်ခဲ့သည်ဘာသာရေးပွဲတော်များကိုအတုကဝိဟာရဌာနကြီးတွင်ကျင်းပခဲ့သည်ထိုစဉ်ကတည်းကပင်ဒေါ်ဆန်းစုကြည်သည်မိခင်ကြီးဒုခင်ကြီးနှင့်အတူဘာသာရေးဆိုင်ရာများကိုကူညီဆောင်ရွက်ခဲ့သူလည်းဖြစ်သည်ထို့အတူမိခင်ကြီးဒုခင်ကြီးအစီအစဉ်ဖြင့်ဗုဒ္ဓဘာသာဝင်ထိုင်းမြန်မာကမ္ဘောဒီးယားနိုင်ငံတို့မှဘုန်းတော်ကြီးများအားစွန့်ကပ်လှူဒန်းခွင့်ရခဲ့သည်တရားနာယူခွင့်ရခဲ့သည်ဒေါ်ဆန်းစုကြည်သည်ထေရဝါဒဗုဒ္ဓဘာသာကိုယ်ဝေသည့်မြန်မာနိုင်ငံတွင်မွေးဖွားကြီးပင်းခဲ့ပြီးအပျော်ဖော်ဝင်စားအရွေရောက်မှအိန္ဒိယနိုင်ငံသို့မိခင်နှင့်အတူလိုက်ပါနေထိုင်ခဲ့ခြင်းဖြစ်သည်ဒေါ်ဆန်းစုကြည်၏ဘာသာရေးသက်ဝင်လှုပ်ရှားမှုသည်တာမန်မိယုဖလာဗုဒ္ဓဘာသာဝင်မဟုတ်အထက်တန်းစားဗုဒ္ဓဘာသာဝင်ဖြစ်သည်ကံကံ၏အကျိုးကိုအကျွင့်မယုံကြည်သောအစိမ့်မြင့်ထေရဝါဒဗုဒ္ဓဘာသာဝင်မျိုးဖြစ်သည့်ဒေါ်ဆန်းစုကြည်နှင့်ခင်မွန်မိုက်ကယ်အီရီတို့သည်ဗုဒ္ဓဘာသာကိုတက်ဝင်ယုံကြည်ကြသူများဖြစ်ပြီးတာကြီးမောင်မြင့်ဆန်းအောင်နှင့်တာငယ်မောင်ထိန်လင်းတို့ကိုဗုဒ္ဓဘာသာဝင်တို့၏အမျက်ဆုံးဖြစ်သောအမွေဖြစ်သည့်တာတနာအမွေဖြစ်ပြီးရန်သူမွေးဖွားရာစတည်မြန်မာနိုင်ငံသို့ပြန်လာ၍1989ခုနှစ်ဇန်နဝါရီလ10ရက်နေ့တွင်စနေနေ့တွင်အလူထာယကဒေါက်တာမိုက်ကယ်အေရနှင့်အလူထာယကမှဒေါ်ဆန်းစုကြည်တို့အဖြစ်ခံယူကရှင်မြို့လူတော်မင်္ဂလာကိုကျင်းပခဲ့သည်ထို့အတူဒေါ်ဆန်းစုကြည်သည်1988ခုနှစ်မတ်လ30ရက်နေ့တွင်မြန်မာနိုင်ငံသို့ရောက်ရှိပြီးနောက်ပိုင်းဘာသာရေးနှင့်ပတ်သက်၍ယုံကြည်ကိုယ်ကိုစီကံမှုစဉ်းစားအားထုတ်မှုမှတ်တမ်းများဗီဒီယိုများဗီဒီယိုဖိုင်များအရာတာမန်ဗုဒ္ဓဘာသာဝင်တဦးထက်တာလွင်သူကိုတွေ့မြင်နိုင်သည်မိယောဖလာထေရဝါဒဗုဒ္ဓဘာသာဝင်တို့ဆိုနိုင်သည်မိယောဖလာလွန
ထရဝါတာဩဒပါတာဝင်တူဆိုနိုင်သည်သို့သောတမန်တော်အစိုးရလက်ထက်တွင်ဒေါ်ဆန်းစုကြည်သည်သူ၏တည်င်းစာရှင်းလင်းပွဲတစ်ခုတွင်ဗုဒ္ဓလည်းတမန်လူတယောက်ပါပဲဟုပြောဆိုခဲ့ခြင်းအကြောင်းကိုအစိုးရတည်င်းစာရှင်းလင်းပွဲတွင်ထည့်သွင်းပြောကြားခဲ့သည်ဒေါ်ဆန်းစုကြည်ကတကယ်ပြောဆိုခဲ့ခြင်းရှိမရှိကိုပြည်သူလူထုမှမသိခဲ့တကယ်တမ်းပြောဆိုခဲ့သည့်စကားအပြည့်စုံကိုလည်းမသိရ မိတိအတိတ်ပင်နှင့်ပြောခဲ့သည့်ကိုလည်းရှင်းရှင်းလင်းလင်းမသိရ။ဗုဒ္ဓကိုတာမန်လူသားနှင့်မဟာလူသားနှင့်ရှင်လူယူလာမသည်။သို့သောဒေါ်ဆန်းစုကြည်သည်ဗုဒ္ဓကိုအနိုင်မြင့်ကျေးဇူးရှင်ဖြစ်နားလည်သိရှိယုံကြည်နေသည်မှသိကြသည်။အထူးသဖြင့်ဒေါ်ဆန်းစုကြည်စိတ်နေသဘောထားပြုမှုနေထိုင်ပုံစကြံအားထုတ်ပုံပြောဆိုဆန့်စီမှုလူနေမှုစရိုက်အသိပညာ စသည်တို့ကိုလေ့လာသုံးသပ်၍ဗုဒ္ဓဘာသာဝင်တယောက်၏အဆင့်တန်းကိုအကဲခတ်ရမိတာဖြစ်သည်။ဒေါ်ဆန်းစုကြည်နှင့်ပတ်သက်သည့်ဘာသာရေးဆိုင်ရာမှတ်တမ်းဓာတ်ပုံများဗီဒီယိုမှန်အရာထေကြီးဝါကြီးဆရာတို့ကြီးများတန်ခါငယ်ကိုရင်ငယ်ကလေးများအထိယိုသိလေးစားမှုရှိသည်ကိုလည်းတွေ့ရ၏။ဒီလရှင်ဆရာကြီးဆရာလေးများပေါ်၌လည်းကာရဝတရားရှိသည်မိမိရဲ့၌ဖြစ်သောတောတန်ကများကိုလည်းရှိခိုးကတော့ခဲ့သည်မ
hang tangago, man yue, didi, mimi cha, te yue chi in dugo, yote the mushu di, kung api, te yue api, nye duro a, lisa the mushi di, chi dugo yote, nidugo lisa che me piti. Dwan sansu di di, yoso di mingwa mia, yoso sasa mumia di, oda bada wen, yungji mune, yungji mutra diadogo, a kepia nandi, yungji mutra diago, kama nandi, bada ye di dugo, sagati ka sati piala dati. Todwa, dwan sansu di e mingwa, a mia bia shi di ne, bada ye di ne patayu, a kepia nandio, mingwa dugo shi di, ye mingwa ma, Koran Beauty Mikomium Hotogato, Koran Beauty Video Go, Yaku Baby Pibuti, Mingamu Limaha. Toto, don't say so, Nikora Yetati, Kumingongo, Tabatuga Papiado, Mingumu Pitti, Yimungamudi, don't say so, G, Nay a Jeshone, Neado Kalamia Dempiti, Tangua Kuzo. Tongu Mila Sagoya Nidui, England Nanga, Oxford Tagatuna Jimbati. Just ABS attainment. Hope your way to Don Sansu Jiga, Mingon Yita Yi, Kimon Pitu, Tata Mike Erika, Goza Pu Papiati, Mingondri, Poda Bada Wing Saya, a Draco Miaswago, Dishinga Mi Piti. Ye Mingondri, Don Sansu Jiga, Yawa Tu Pisin Rigo, Sat at the Bow, Atalade Loka Jima, Bobby Aji Labo Yare, the Boda Dune, the Bota Mutishone Batate, Jamaye a Draco, a Yusa Rigo. D. Hope your wimma, Timbia Luade, who Piosagetti. Yiming Gone, Don Sansu Jiga, Boda Bada Saya, Adreco, Ayusane Batayui, Piosayadu. Uma Tama, Tila Sangai Mesure, Timano Yem Yamasaka Hale, Yinjimu Bango Cholumbi, Lumia Lakantade, the Boda de Yapipare, D. Dwe, Batama, Awa Piesa, Nama Good Ya Sure. Jaman, so you sakao, doabi, maya mire, dabi me, and I will mandelo you satade, so you sakamiaha, lupe sima, a manneke pipia nidago, bakati a tie, yom ya hen nidelo, yom lueguba. Lumuashin da yedwa, macamurugo julumbi, cojinia pinida kaisadria, manyen nindo, a chepin pity, yawa to pisidui, alia a bit, chanda juanida dama, to dwa pisio lojin. Lulu Shende Abisa Pia Dadrigo, Matain Nilo, Macamo Duzraine, Doka Amumu, Potolana, Ten Shababe, Shanda, Jua Bituriga, Sat at the Bow, Asama Pia Lucian Tonda, Yemen Loba, Chija Netwe, Madayamu, Kojendia Pipiamu, Sea Doka Pojilare Lu, Sunai Mare, Luluba, Atomata Nilo, Chigan Luache, Alone Law Yashi Biba Yene, Mashidi, Malone Law Devu, Sure Sine. He said to her, Kaimaza came on anybody who, Loba nepetati, go by you sago, tethe in your jagedi, turn out dons and sujidi, Loba go tanane, piale talana yetre, say it in Jang Yenrigo, sharp when he did Bora di aroma, a domatan and there, Lujan tamemu piside, Loba, sighting you mugo, and now she appeared, Dilita say by ye, but a mania ma tashi bare. Dilube,
ဘေကံဆွန့်ကြည့်ခြင်းဆိုတဲ့ဒါနကိုလေဗုဒ္ဓရဲ့ပါရမီစေပါပြုကျင့်ရမည်။ပုံညကရိယာကောင်းမှုစေပါမြင့်ကျင်နေရာစေပါတို့တွင်ထိတ်ဆုံးမှနေရာပေးထားပါတယ်။ဒါပေမဲ့ဒါနဘေကံဆွန့်ကြည့်မှုကိုအလေးပေးထားတာဟာလောကီမှာဂုဏ်သက်္ခာတက်စီဖို့နဲ့လောကုတ္တရာမှာအကျိုးရဖို့ပပနဲ့နဲ့နဲ့တွက်ကင်ရှာပြီးအလူတန်းပြူတာကိုလွယ်လွယ်နဲ့ထောက်ခံအားပေးတယ်လို့မမှတ်ယူပါနဲ့သဘောထားကြည့်ချင်းစစ်မှန်တဲ့စေတနာတရားတရားအရာပေကံစွန့်ကြည့်ခြင်းသာလောဘကိုထိထိရရတံပြန်တွန်းလှန်နိုင်ဖို့ငြင်းချမ်းသာရတဲ့ပျော်ရွှင်မှုကိုပေါ်ပေါက်စေတဲ့စိတ်ကောင်းစေတနာကောင်းတွေဖြစ်ပေါ်စေတဲ့ရေးသားမြေဖြစ်ဖို့အတွက်အရေးကြီးရဲ့လို့အတိမတ်ပြုခြင်းဖြစ်တဲ့ဟုတ်လောဘကိုဒါနနဲ့ရှင်ကထည့်သွင်းပညာပေးထားသည်ရေးမင်ခွန်းနှင့်ဒေါ်ဆန်းစုကြည်သည်ပြမစိုးတရားလေးပါးကိုပတ်သက်၍ထည့်သွင်းပြသရာတွင်မေတ္တာကရုဏာမုဒိတာဥပ္ပိခာဆိုတဲ့ပြမစိုးတရားလေးပါးဒုက္ခဆင်းရဲကိုတသက်စေပြီးတတဝါအလုံးကိုပျော်ရွှင်မှုပေးနိုင်တဲ့အတန်စင်ဆုံးအကောင်းဆုံးစိတ်တမ်းလို့ဗုဒ္ဓဘာသာဝင်အလုံးကမှတ်ယူကြပါတယ်။မတရားခံရခြင်းအထင်မြင်လွဲမှားခြင်းကြောက်ရွံ့ခြင်းမနာလိုဝင်တို့ခြင်းတို့ကြောင့်ပေါ်ပေါက်လာရတဲ့အမျက်ဒေါသဒါမှမဟုတ်မလိုစိတ်မုန်တိစိတ်တွေကိုညှင်းအေးအောင်ပြုလုပ်တဲ့အခါတိကျခြင်းခွင့်လွှတ်ခြင်းရှိကြည်ရည်နှီးခြင်းစတာတွေကိုဖြစ်စေတဲ့စိတ်တဘောဓာချီမှုလုံလုံလောက်လောက်ရှိရပါမယ်။ကြံတန်းခြင်းတကူကောင်းဆန်ခြင်းအမြင်ချင်းမြောင်းခြင်းတွေဟာလောဘနဲ့သက်ဆိုင်နေသလိုစင်နာတနာခြင်းနားလည်မှုရှိခြင်းအမျိုးမြင်ရှိခြင်းစတာတွေဟာစစ်မှန်တဲ့တဘောဓာချီမှုကိုအရင်ခံတဲ့ကောင်းမြတ်တဲ့ဒါနတရားနဲ့သက်ဆိုင်နေပါတယ်ဟုလောဘနဲ့ဒါနကိုနှိမ်ရှင်၍ဒေါင်ဆန်းစုကြည်ကသူ၏ဗုဒ္ဓဘာသာဆိုင်ရာအယူဆကိုပြောကြားခဲ့ခြင်းဖြစ်သည်လောဘဟူသည်လိုချင်တတ်မဲ့ခြင်းကိုဖြစ်ပေါ်စေပြီးဒါနဟူသည်ပေကံစွန့်ကြည့်ခြင်းဖြစ်သည်ဖြင့်မတူညီသောအရာနှစ်ခုသို့မဟုတ်မြင်းမြင့်နှစ်ချောင်းစုံစည်းစေနိုင်မိနိစ္စမြင့်အယူဆကိုတွဲခုပြုမြင်ညှိနှိုင်းထိန်းချုပ်နိုင်ရန်အတိတ်ကလူရင်းဖြစ်လိမ့်မည်။ဒေါန်ဆန်းစွန့်ကြည့်သည်ဗုဒ္ဓစာပေများကိုအတုလိလလိုက်စား၍နက်နက်နေနေတွဲခုပြုမြင်တတ်သူတူဖြစ်သည်ခေတ္တလောကီစာပေများကိုလိလလိုက်စားသူတူလည်းဖြစ်သည်ယင်းအတွက်ဒေါန်ဆန်းစွန့်ကြည့်သည်စကားပြောကောင်းသူတူဖြစ်တဲ့ကဲ့သို့စာရေးကောင်းသူတူလည်းဖြစ်သည်သူအတွက်ဒေါ်ဆန်းစုကြည်သည်သူ၏ JPRS မင်ကောနှင့်ဗုဒ္ဓဘာသာအတွေ့ကိုယူဆများနေသူအနောက်တိုင်းအတွေ့ကိုယူဆဖြစ်သည်ဂျူးဘာသာဗေဒပညာရှင်တို့၏ကိုကျိုးကိုသာလူဘဝရဲ့အနှစ်သာရအဖြစ်ထားရှိတဲ့ပုထုဇဉ်လူသားတွေရဲ့ပြည့်မြတဲ့ဆန္ဒတွေကိုတွန်းလှန်ခြင်းနဲ့အတူသူတပါအကျိုးကိုဆောင်ရွက်ပေးခြင်းကိုအတိတ်ကထားတဲ့ကိုကျင့်တရားကိုလိုက်နာခြင်းဟာစစ်မှန်တဲ့သူတော်ကောင်းတရားဖြစ်တယ်လို့ပြောဆိုခဲ့သည့်အဆိုမိကိုထည့်သွင်းပြောကြားခဲ့ခြင်းဖြစ်သည်။ယင်းဆိုမိမှာဗုဒ္ဓဘာသာဝင်တို့၏အယူဆဖြစ်သည့်အတ္တဟိတနှင့်ပရဟိတကိုနှိုင်းယှဉ်၍သူတော်ကောင်းတရားပင်ဖြစ်လိမ့်မည်။အများအကျိုးဆောင်ကိုကျောင်းဆိုသည်မြမဆူရွေးစကားနှင့်နှိစက်သည်အစုံမင်းတစ်ခုလည်းဖြစ်သည်ထို့သူရေမင်ကွန်တည်တော်ဆန်းစုကြည်ကဧတင်ပြတ်ဆက်ရေးစရာအကလက်စ်ရေးတာခဲ့သည်တောကဆင်းရဲကိုရှောင်ရှားနိုင်ရန်လုံလောက်တဲ့ဒဏ္ဍဥစ္စာအဲ့ဒီဥစ္စာတွေကိုလိမ္မာမှန်ကန်စွာအသုံးချတတ်သောနှလုံးသားတို့တည်တာလျင်အကောင်းဆုံးချမ်းသာဖြစ်တယ်ဆိုသည်အတွေ့ကိုလေကောင်ပါမောက်ခဂါနက်စ်ကိုပရီအတွေ့ကိုဖြစ်သည်ကံကောင်းသူနဲ့အခွင့်အလို့ခံစားရသူတွေဟာလုံးလုံးစင်စည်းစိမ်ခံစားရမှုနဲ့ကျဉ်းနှံ့မှုရရှိအတွက်အာရုံပြုနေကြတဲ့အတွက်သူတို့ရဲ့ရေရှည်ဝတ်ပြိုရေးကိစ္စကိုထည့်သွင်းစဉ်းစားခြင်းမပြုချတော့ဟုအမေရိကန်နိုင်ငံတွင်အနာဂတ်တွင်ညီဆိုင်ရမည့်ယဉ်ကျေးမှုဓလေ့အကြောင်းဆွေးနွေးချက်ကိုပါထည့်သွင်းပြသခဲ့သည်မှာဒေါ်ဆန်းစုကြည်၏စာပေလိလလိုက်စားမှုအချို့ရလန့်ဝန်ဆောင်များပင်ဖြစ်သည်ဒေါ်ဆန်းစုကြည်သည်ဗုဒ္ဓစာပေများကိုဖတ်ယူမျက်မကဖျားကိုမှန်းသည့်သည်တရားကိုတရားမှန်းသည့်သည်တန်ခါကိုတန်ခါမှန်းသည့်သည်ထိုမျက်မကအတိတ်တရားကိုအကျင့်တရားနှင့်ရှင်တွဲကနေထိုင်သည်လက်တွေ့အပေါ်ရန်အမြင်အဖျင်းသိကံစိတ်ရှိသည်ခွန့်လက်တတ်သည့်စိတ်ကိုနိုင်ငံရေးသမားတရား၏အကျင့်လန်းစင်မှာအပါဒေါ်ဆန်းစုကြည်သည်ရောက်မှကောက်စိတ်သည့်စိတ်ကားမရှိပွင့်လင်းသည့်ယောသသည်နိုင်ငံရေးနဲ့ဘာသာရေးရုပ်တွေ့ရှင်းတင်ပြု၍ပြည်သူကိုမလှစ်စားခဲ့နိုင်ငံရေးလောက်ကိုတင်ကြားလောက်သည်ဘာသာရေးလောက်ကိုတန့်ရှင်းစင်ကြယ်စွာလောက်သည်ကံကံရေးအကျိုးကိုယုံကြည်သည်နောက်ဘဝရှိဘဝကိုယုံကြည်သည်ဖြင့်အစစ်မြင့်ထေရဝါဒ
ပေါ်တာပါတာဝင်တူဆိုနိုင်သည်အကျင့်ဒီလာကောင်းသောရင်းနှစ်တိုင်းအသက်ရှိကျန်းမာစွာဖြင့်နေထိုင်ခြင်းသာဖြစ်ပေမည်အထူးသဖြင့်ဒေါ်ဆန်းစုကြည်နှင့်ပတ်သက်၍တော်လေကောင်းအနန္ဒီနှင့်ပတ်သက်၍တော်လေကောင်းပြည်သူတို့ရှုနှင့်ဘာသာတရားကိုင်ဆိုင်သူတို့၏တရှုအသိစိတ်တွင်ဒေါ်ဆန်းစုကြည်ကိုထောက်ခံရင်ကလန်းနိုင်ငံဖြစ်သွားမည်အနန္ဒီထံကလန်းအပိထောက်ခံတဲ့ပါတီပဲဟုထင်မြင်ယူဆနေ
Dong San Suji a Ludu Khaw San hu tat mai ke lien Ludu Khaw San Dong San Suji di Myanmar nai ngan a twin mi tae ni thai ja di pi thong su tan yet tha a lung ne nai ngan a twin tyaw wai ni thai le ya shi di lu myo a thi thi ne ba da a thi thi do i lwet lwet swa ko wan yong chi mu mya a po chu ta yin ta ma khwe cha be dan nu nyi mya sat san ya mi sat san ko sat san khwe shi tu le phit di phwe si bon che ngan upade ga le khwe myu tha di ba da yi ne nai ngan yi ko လူတွေရှစ်တင်ကြည့်မြင်၍မရပါအသုံးချရလေတင့်တို့မီမဟုတ်ပြီဒေါ်ဆန်းစုကြည်သည်အစိမ့်မြင့်ထေရဝါဒဗုဒ္ဓဘာသာဝင်တူဖြစ်သည်ထို့သောဘာသာရေးခေါင်းဆောင်တူမဟုတ်သည်ကိုသိရှိနားလေတင့်သည်ဘာသာရေးခေါင်းဆောင်သည်လည်းနိုင်ငံခေါင်းဆောင်ဟုတတ်မှတ်၍မရသည်ကိုသဘောပေါက်လက်ခံတင့်သည်ဘာသာရေးခေါင်းဆောင်သည်နိုင်ငံရေးခေါင်းဆောင်သို့မဟုတ်နိုင်ငံခေါင်းဆောင်အဖြစ်လက်ခံပြီးဆိုပါကမှားရမိလိမ့်မည်ဘာသာရေးဦးစားပေးစနစ်ကြောင့်နိုင်ငံတည်ငြိမ်မှုကိုထိန်းသိမ်းရန်အလွန်ခက်ခဲလိမ့်မည်ဘာသာတစ်ခု၏ခေါင်းဆောင်သည်နိုင်ငံခေါင်းဆောင်ဖြစ်လာပါကတခြားဘာသာကိုယ်ပွေသူများကိုနှိပ်ကွပ်လာလိမ့်မည်အနှံ့ကျင့်ပေါ်ကြစူမိုး၏ဝါဒကိုအနည်းနှင့်အများကျင့်သုံးလာလိမ့်မည်ဘာသာ၏ခေါင်းဆောင်များနိုင်ငံခေါင်းဆောင်ဖြစ်လာသည့်နိုင်ငံတစ်ချို့ကတည်တည်တသာကရှိရနေပြီဖြစ်သည်သို့တွင်ဒေါ်ဆန်းကျူကြည်သည်ဘာသာ၏ခေါင်းဆောင်မှာလူထုခေါင်းဆောင်ဗုဒ္ဓဘာသာဝင်တူများသာဖြစ်သည်ဒေါ်ဆန်းစုကြည်ကိုထောက်ခံယူမြဖြင့်မြန်မာနိုင်ငံသည်ကလားတိုင်းပြည်ဖြစ်ရန်ကြောင်းမရှိပေထို့သူဗုဒ္ဓဘာသာနိုင်ငံအဖြစ်သတ်မှတ်ယူလေရမည်မဟုတ်ပေဖွဲ့စည်းပုံရှိခဲဥပဒေအရလူတိုင်းလွတ်လပ်စွာကိုယ်ပိုင်ခွင့်ရှိသည်ဆိုသည့်ဥပဒေကိုထည့်သွင်းသည့်ကိုအထူးပြုသင့်မည်သည်